အဲ့တော့ဆရာတော်ကနယ်နေအကုန်လုံးပြီးသွားပြီဆိုတဲ့အခါကျတော့ဘာဆက်လုပ်မလဲ။အဲ့တော့နယ်နေပြီးသွားတော့ဆရာတော်ဒီမှာပုံမှန်သွားကြည့်အောင်ဆရာ။ဆရာတော်တံခါးတွေထည့်ရမယ်။ပြီးရင်ဆရာတော်ပြတင်းပေါက်တွေထည့်ရမယ်။အဲ့တော့တံခါးတွေပြတင်းပေါက်တွေမထည့်ခင်မှာဆရာတော်ဘာလို့လဲဒီတံခါးထဲမဲ့နေရာတွေမှာဆရာတော်ကနေပြီးတော့ဒီဘာလဲဆိုတော့နယ်နေကိုဆရာတော်နေပြီးတော့အဲ train ဖြတ်ပေးရမယ်။ပြောမယ်အပေါက်ဖောက်ပေးရမယ်။အဲ့တော့ဆရာတော်ကနေပြီးတော့ဒီအာခီစေဘပုံမှာဆရာတို့နားလေဖို့တခုလိုတာပါလဲဆိုဆရာတို့က flow plan လို့ခေါ်တော့ flow plan ဆိုတဲ့သဘောဆရာ flow မှာရှိတဲ့နေထားကိုဆွဲတာကျန်းကင်းမှာရှိတယ်အဲ့တော့ကျန်းကင်း area မှာဆရာတို့နေပြီးတော့ကျန်းကင်းနေရာမှာဆိုတကားနေရာဆရာတို့လုံးဝပေါက်နေပြောမယ်ဆိုနိုင်ငံမရှိဘူးဆရာတို့အဲ့ဒါဆိုလို့ချင်းမောအဲ့ဒါကြောင့်မလို့ဆရာပုံမှာဆရာတို့ပေါက်ဖောက်ပေးတယ်ဒါပေမဲ့ပြတင်းပေါက်နေရာတွေမှာကျတော့ဆရာတို့နေပြီးတော့ပြတင်းပေါက်တွေဆရာတို့အမြင်ပုံမှန်အဖြစ်တော့ဆရာတို့နပေခွဲပေါ့လေအဲ့ဝင်ကြီးလာမှာပေါ့ဟောက်လာဒါမှမဟုတ်ဆရာတို့ချန်ကင်းအေရီယာမှာကျတော့ဆရာတို့ကနိုင်ရန်ရှိအဲ့ကြောင့်မလို့ဆရာတို့ကဒီပြင်ပေါက်နေရာတွေအတွက်တော့ဆရာတို့နေပြီးတော့ဒီနိုင်ရန်တွေကိုဆရာတို့နေပြီးတော့အပေါက်မဖောက်ဘူးထွင်းမလို့အဲ့ဒါဆရာတို့ flow plan တဘောသဘောပြောတာပေါ့နော်အဲ့တော့ဆရာတကားရှိတဲ့နေရာတွေအတွက်ဆရာအပေါက်လိုက်ဖောက်အောင်ပါပေါ့နော်အပေါက်လိုက်ဖောက်မယ်ဆိုတော့ဆရာ train လုပ်မယ်အဲ့အတွက်ဆရာတို့ပုံတော့ပြန်သွားကြည့်အောင် train လုပ်မယ်ဆိုတော့ဆရာတို့တကားဆရာတို့ခု train လုပ်ချင်တာပါလဲဆိုတော့ဒီနိုင်ရန်တွေကို train လုပ်ချင်တာပေါ့လေဆွေးလို့ချင်တော့ဆရာတော်နေပြီးတော့ဒီအခုဘာဖြစ်နေလဲဆိုဒီနိုင်ငံကြီးကဆရာမာတီလိုင်းနဲ့ဆွဲတာဟုတ်ဆိုရင်မာတီလိုင်းနဲ့ဆွဲတာတဲ့ဘောဆိုတော့ဒီလိုင်းနှစ်လိုင်းကဆရာတော်တပေါင်းနဲ့ဖြစ်နေရလို့ပြောတာအဲ့တော့ဆရာတော် train လုပ်လို့ဒီမာတီလိုင်းတွေကိုဆရာတော် train လုပ်လို့မရအောင်အဲ့တော့ train ဖြတ်ဖို့အတွက်ဆိုရင်မာတီလိုင်းတွေကိုဆရာတော်နေပြီးတော့ဒီလိုင်းနှစ်လိုင်းကိုတစ်လိုင်းစီဖြစ်အောင်ဆိုတာကိုပြန်လုပ်ရမှာအဲ့ဒါဆရာရှေ့မှာပြောခဲ့တယ်ဘာလုပ်တယ်လို့ခေါ်လဲဆိုတော့ explode လုပ်တယ်လို့ခေါ်ဆရာတော်အဲ့ဒီလိုင်းတွေကိုဆရာတော်ဖောက်ခွဲပြရမယ်တနည်းအားဖြင့်ဆိုလို့ရှိရင်ဆရာတော်တက်တက်စီခွဲထုတ်ပြရမှာပေါ့နော်ဆရာလို့ခွဲထုတ်ဖို့အတွက်ဆရာဘာလုပ်မလဲဆိုတော့ Facebook comment တော့မသုံးခင်မှာဆရာကနေပြောမလိုအပ်တဲ့ခါတွေကိုဆရာခဏ layer တွေခဏပိတ်ထားတယ်ဥပဒေဆရာ foundation layer ဆရာတို့သုံးစရာမလိုတော့အဲ့တော့ဆရာဒီမှာ layer မှာသွားပြီး click နိုင်မယ် foundation layer ကိုဆရာဒီဆရာတို့ကနေပြော layer ရဲ့ဒီ on off button လေးမှာဆရာတို့ click နိုင်တယ်မိသီးလေးကို click နှိပ်ပြီးမှိတ်လိုက်မယ်ဟုတ်လေဆရာမှိတ်လိုက်ဆိုရင်အခုဆရာတို့ foundation layer မမြင်ရတော့ okay အဲ့တမ်းပဲဆရာဒီနိုင်ရန် sorry colon ပေါ့ဆရာတို့ဒီ time တွေကိုလည်းဆရာခဏမှိတ်ထားတယ်တိုင်းလဲဆရာလောဆယ်ပိတ်ကြတယ်။ပြီးရင်ဆရာတို့ဝေါ်လီယံမဆွေးနေမလို့ဝေါ်ကလေးပြန်နေ။အဲ့လိုဆိုရင်ဆရာတို့နိုင်ရည်ပဲကြံတော့။အဲ့တော့သုံးမဲ့ comment ဆရာတို့ဗါလဲ explore မလို့ h ဒီနေရာချင်းချက်ချေက h လုံးနဲ့ enter ပြီးရင်ဆရာတို့အကောင်လုံး selection လုပ်လိုက်။ပြီးရင်ဆရာတို့ enter ခေါ်လိုက်။ဒါဆိုရင်အခုဆိုရင်ဆရာတို့ကြည့်ရအောင်ဒီမှာဆရာတို့ line တွေဒီတစ် line ကြီးဖြစ်သွားတယ်။ explore ဖြစ်သွားတယ်။ဒါဆိုဆရာတို့ train လုပ်လို့အဆင်ပြေသွားပြီ။အဲ့တော့ train လုပ်တော့မယ်ဆိုတဲ့အခါကျတော့ဆရာဒီအမှပုံမှန် colon layer တော့ဆရာပြန်ပေါ်ထားလိုက်မယ်။ဆရာတို့ဒီမှာ colon layer ကိုပြန်ပြီးတော့ form မယ်။ foundation ကတော့ဆရာမဖော်တော့ဘူး foundation မလိုတော့တဲ့အတွက်ကြောင့်။ဒါပေမဲ့အခုဆရာတို့ဆွဲနေ layer ဒီ wall layer မလို့ wall layer မှာ clip ပြန်နေပြီပြန်တာ။ရ။အဲ့တော့ဆရာတို့ဘယ်နေရာဒီမှာဆရာတို့အပေါက်ဖောက်အောင်လဲဆရာတို့တို့ကြည့်အောင်။တို့ကြည့်တဲ့အခါဆရာတို့ဒီပုံလေးမပြောင်းခြင်း။အဲ့တော့ဆရာတို့ဒီမှာတကားတစ်ချက်ဒီမှာတစ်ချက်ဒီမှာတစ်ချက်ဆက်ပြီးတကားချက်တွေတွေ့ရ။အဲ့တော့တကားချက်တွေတွေ့ရတဲ့အခါဆရာဒီမှာကြည့်အောင်။သူဆွဲတဲ့တကားဒီမှာသူပါပြောထားလဲဆိုတော့ draw are at least 1 feet from colon နဲ့ colon ကနေပြီးတော့အနည်းဆုံးတစ်ပေခွာမယ်ဆိုတော့ဒီလိုတကားမျိုးမှာဆိုလို့ရှိရင်ဆရာတို့ဒီနိုင်ရံမှာဆိုရင်ဒါကအလဲမှာဆွဲထားမယ်ဆရာတို့သိတာ။စင်တာကိုယူပြီးတော့ဆရာတို့တတ်ထားတာပေါ့နော်။ဒီမှာဆိုလဲစင်တာယူပြီးတတ်ထားတယ်။နောက်တစ်ခုဆရာတို့စင်တာယူပြီးတတ်ထားတာဆိုရင်ဆရာတို့ဒီနဲ့ချက်ရှိမှာပေါ့။ဂျန်တဲ့ဟာတွေကြတော့ဆရာတို့ဒီကောင်တွေကစင်တာမကြောက်ဘူး။ဆိုဘေးနာဒီဘက်နိုင်ရံကတ်တယ်။ဒီမှာဆိုလဲဒီနိုင်ရံကတ်တယ်ဒီမှာဆိုဒီနိုင်ရံကတ်တာပေါ့။အဲ့တော့နိုင်ရံကဒီမှာဆိုလဲဆရာတို့ဒီဘက်နိုင်ရံကတ်။နိုင်ရံကတ်ဆွဲထားရဲ့ထားတဲ့ကောင်တွေကဆရာတို့ကနေပြီးသူကကွန်လန်တန်နဲ့အနည်းဆုံးတစ်ပေခွာမယ်ဆိုတော့ဆရာတို့တစ်ပေလောက်ခွာပေးရမယ်လို့ပြောတာ။ဒီတိုင်အဲ့တော့ဆရာအရင်ဆုံးဒီမှာအဲစန်တာယူဆွဲထားတဲ့နှစ်ခုအတွက်ဆရာပေါက်ဖောက်ဖို့အတွက်ဆရာမြင်းနေရင်စဆွဲလိုက်အဲ့တော့ဒီတကားနှစ်ချက်အတွက်ဆရာအရင်စလုပ်လိုက်အဲ့တော့ဆရာအော်တိုကတ်ပြန်မယ်အဲ့တော့ဆရာဒီနေရာနဲ့ဒီနေရာပေါ့နှစ်ချက်အဲ့တော့လေးကိုအဲ့နေရာလေးကိုဆရာအဆုံးချက်လိုက်အဲ့တော့ဆရာအဲ့ဒီမှာဆရာတို့နေပြီးအလဲကိုဆွဲမှဆိုတော့ဆရာတကားကလည်းသူကသုံးပြီလို့ပြောတာဆရာအဲ့တော့ဆရာ line တစ် line စဆွဲမယ် comment ကတော့ဆရာတို့ L end up အဲ့တော့အလဲဆိုဆရာဒီ mid point ယူမယ်ဒီ mid point ယူမယ်ဒီပြီးရင်ဆရာတို့အန်တာခေါက်လိုက်ဒီမြင်းဒီဆရာတို့ပါလဲဆိုတော့အလဲမြင်းပဲဒီနိုင်ရဲ့အလဲမြင်းဆိုတော့ဆရာတို့နေအလဲတက်တက်မတက်မဆော်ဒီဆရာတို့ကတကားတက်မှာက3ပေးတက်မှာဆိုတော့ဒီအလဲကနေဆိုဟိုအပေါ်ဘက်တိုင်ရင်တပေခွဲအောက်ဘက်တိုင်ရင်တပေခွဲအဲကြောင့်ဆရာနေပြီးတော့အဲ့ဒီအတိုင်းတာကိုသိဖို့အတွက်ဆရာ offset comment သုံးမယ် O and up offset ကွာဘယ်လောက်လဲဆိုတော့1 feet 6 inches ပေါ့ inches ကြတော့ဆရာတို့ unit ထည့်ကြရမလို့အကယ် 1 feet 6 inches လို့ဆရာမရိုက်ချင်လို့ရှင်16လက်မှလို့တခါလေးရ16လို့ရိုက်လိုက်လေရပြီးရင်ဆရာတို့အန်တာခေါက်ပြီးရင်ဆရာတို့ဒီမြင်းကနေပြီးတော့ပေါ်ဘက်ကိုတပေခွဲပေါ့ဒီမြင်းကိုကလစ်နှိပ်မယ်အောက်ဘက်ကိုတပေခွဲပြီးတော့အန်တာပြီးရင်ဆရာဒီမြင်းလိုသေးလားဆိုမလို့တော့အဲ့တော့ E under နဲ့ဖြတ်လိုက်မယ် E under ဆရာဒီမြင်းလေးဖြတ်လိုက်အောင် Okay
အဲ့ဆိုဆရာတို့တကားဖောင်းမနေရရသွားရလောလောဆယ် train မလုပ်သေးဘူးအားလုံးပြီးတော့မှဆရာလုံးနော်နောက်တစ်ခုဆရာတို့ဒီနေရာမှာလိုက်တိုင်းမလဲဆရာတို့အဲအန်ဒါဒီအပေါ်ဘက်နေ mid point နေယူမယ်အောက်ဘက်ကို mid point ယူမယ်ဆရာတို့အန်ဒါပြီးရင်ဆရာတို့ offset ပြန်လုပ်မယ်အန်ဒါ o အန်ဒါဒီတပေ6လမ်းမှာဆရာတို့ရိုက်ပြီးသားဆိုတော့ငကိုကလေးဖြစ်ပြီးသားဆိုတော့အန်ဒါဆက်ခေါက်လိုက်ရမယ်တပေ6လမ်းမှာလို့ပြန်မရိုက်လဲရတယ်ဆရာတို့အန်ဒါပြီးတော့ဆရာတို့ click နိုင်မယ်ဘယ်ဘက်ကိုတစ်ချက်ပြီးရင် click နိုင်မယ်ညာဘက်ကိုတစ်ချက်အန်ဒါပြီးရင် e အန်ဒါအဲ့တော့ဒီအလယ်မြင်းလေးဖြတ်လိုက်တော့မယ်ကလေးနှိမ်မယ်အဲ့ဒါရအဲ့တော့ကျန်တဲ့နေရာလေးဆရာတို့ကြည့်အောင်တကားလေးတော့ပြန်ကြည့်အောင်ဒါလေးတော့ကြည့်တဲ့ခါကျတော့ဒီခန်းလေးမှာဆိုဆရာတို့ဒီမှာတစ်ချက်ဒီမှာတစ်ချက်သူဆိုရင်ဆရာတို့ဒီ column နဲ့တပေပေါ့ဒီမှာဆိုလဲ column တပေဒီမှာလဲကိုတပေတပေဒီမှာလဲတပေတပေဆိုတော့တကားဆရာတို့ဘယ်နှချက်ကျန်လဲ6ချက်ကျန်တယ်အဲ့ဒီတော့ဆရာတို့ line ကျန်နေဆိုဟုတ်ပြီကြအဲ့တော့ဆရာဒီခေါင်းကနေစဆွဲကြည့်တယ်အဲ့ဆွဲကြည့်မယ်ဆိုတော့ဆရာတို့ကနေပြီးတော့ဒီ column နဲ့တပေခွာမယ်ဆရာတို့တပေးခွာမယ်ဆိုဟုတ်ပြီဆရာ line စဆွဲမယ် comment ဘာတော့မလဲ line comment ပေါ့ l under ဟုတ်ပြီဆရာဒီ column နဲ့တပေးအခွားနေစဆွဲနေတာဆိုတော့ဆရာဘာတော့မလဲဆိုတော့ဆရာရှေ့မှာသင်ခဲ့တဲ့အားတွေရှိတယ်အဲ့ဒီမှာဆရာတို့ဆရာတို့ဒီ comment modifier key တစ်ခုစတော့မယ် from ဆိုတဲ့ f r sorry ဆရာတို့ f r o n from ပြီးရင်ဆရာတို့ end out အဲ့ from ဆိုပြီးတော့ဘယ် point နေပြီးတော့ plan တိုင်းမယ်ဆိုတော့ဒီ point လေးလို့ဆရာပေးလိုက်မယ် click နေမင်းအဲ့ point နေဘယ်လောက်กว่าဝေးတိုင်းမယ်ဆိုတော့ဆရာ keyboard နေရိုက်တယ်မယ် h h command အဲ့တော့ဆရာတို့နေ downlight ဆိုတော့အလျားလိုက်ကဆရာတို့နေရွေးကြရမရှိဘူးအလျားလိုက်ကဘယ်ညာရွေးကြရမရှိတဲ့အတွက် h tempo 0 comma ဝဆရာတို့ downlight မှာဆရာတို့နေပြီးတော့အောက်ဖက်ကိုဆရာတို့တိုင်းမှာမလို့ဆရာတို့ရှေ့မှာပါခံမလဲ minus ပြီးရင်ဆရာတို့1 fill လို့ရိုက်မယ်အဲ့တော့ဆရာတို့ h 0 comma minus 1 fill ဖြစ်မှာပြီးရင်ဆရာတို့ enter ဒါဆိုရင်အခုသူ point ပေးလိုက်ဒီ column နဲ့တပေးကွာဝေးမှာသူ point ပေးထားပြီးတော့မှဆရာတို့ဒီ point နေဒီဘက်ကိုမြင်လို့လှမ်းဆွဲမယ်အဲ့ဒီဘက်မြင်လန်းဆွဲတဲ့ခါကျတော့ဒီ down match ဖြစ်ရမှာမလို့ဆရာဘာရိုက်မလဲ P E R လို့ရိုက်မယ်ပြီးရင်ဆရာတို့ under ပြီးရင်ဆရာတို့ဒီမှာ perpendicular ဖြစ်တဲ့နေရာမှာ clear line နိုင်လိုက် under ခေါက်ဒါဆိုဆရာတို့တပေကွာဝေးကိုမြင်လေးကိုရဒါပေမဲ့အဲ့ဒီတပေကွာဝေးကနေပြီးတော့ဆရာတို့ဘာလုပ်မှာလဲဆိုတော့အောက်ဖက်ကိုဆရာတို့နေပြီးတော့3ပေအပေါက်ဖောက်အောင်မှာအဲ့ကြောင့် offset comment သုံးလောက်မယ် O under ဒီခါကျတော့ဆရာတို့3ပေကွာဝေး offset ရမှာမလို့3 fill လို့ရိုက်မယ်ပြီးရင်ဆရာတို့မှာ under ပြီးရင်ဆရာတို့ဒီမြင်လေးကို clear နိုင်မယ်အောက်ဖက်ကိုကလေးနိုင်မယ်ဒါဆိုရင်ဆရာတို့ under ခေါက်ပြီး comment ဆုံးသက်လိုက်လို့ရတယ်ဒါဒီ3ပြီးအကွာဝေးမှာဆရာတို့နေပြီးတော့ train ဖောင်းမှာဒါတော့တကားတစ်ချက်စာတွေရသွားပြီဒီနေရာအတွက်နောက်တစ်ခုဆရာဒီနေရာလေးတက်ဆွဲအောင်သူမှလိုက်တိုင်းပဲဆရာတို့ line comment သုံးမယ်under win from f r o n from under base point ကိုဆရာတို့ဒီကနေပေးလိုက်မယ်ပြီးရင်ဆရာတို့သူ keyboard နဲ့ရိုက်တယ်မယ် h ဒီခါကျတော့ဆရာတို့အလျားလိုက်သွားမှာအလျားလိုက်ကဘယ်လောက်လဲဆိုတော့တပေးကွာဝေးဒါပေမဲ့ညာဘက်ကိုသွားမှာမလို့ဆရာတို့နေအပေါင်းတန်ဖို့ပဲအဲဒီဘက်ကိုတိုင်းမယ်ဆိုရင် minus တန်ဖို့ဖြစ်မယ်ဒါပေမဲ့ဆရာတို့ကညာဘက်သွားမယ်ဆိုတော့ဆရာတို့အပေါင်းဆိုတော့အပေါင်းမရိုက်လေရ1 feet comma 0အဲ့တော့ဆရာတို့ဘာဖြစ်သွားမလဲ h 1 feet comma 0အပြင်ဆရာတို့ under အဲ့ဒီနေရာမှာခုနလိုပဲ perpendicular ယူမှာမလို့ p e r under ဆိုတော့ဆရာဒီနေရာမှာ perpendicular click နိုင်မယ် under ခေါက်ပြီးရင်ဆရာတို့ offset လောက်တယ်မှာ o under ဒီတစ်ခါဆရာတို့ offset တန်ဖိုးက3 feet ပေးပြီးသားဆိုတော့3 feet under လို့မရိုက်ဘဲနဲ့ u တန်း under ခေါက်လိုက်လဲရသွားပြီ under ပြီးရင်ဆရာတို့ဒီမြင်းကနေပြီးတော့ညာဘက်ကို click နိုင်မယ် under okay ဒီမှာလဲဆရာတို့ရသွားအဲ့တော့ဆရာတို့ကြည့်အောင်ဒီနေရာလေးမှာဒီတိုင်း column တိုင်းလေးမှာကြတော့ဆရာတို့နေအပေါ်ဘက်ကိုတစ်ချက်အောက်ဘက်ကိုတစ်ချက်ရှိအဲ့တော့ဒီနေရာလေးကိုစဆွဲလိုက်မယ်အဲ့တော့ဒီနေရာလေးမှာလည်းဆရာတို့ comment လာမယ် l under ပြီးရင်ဆရာတို့ from လို့ရမယ် f r o n from ခဏလေးဆရာအဲ့မှာပုံသွားပြန်ကြည့်လိုက်မယ်သူကတပေလားဆရာတို့ center ယူထားလားဆိုတော့အပေါ်မှာသွားပြန်ကြည့်လိုက်သူကကြတော့ဆရာတို့တပေမဟုတ် center ယူထားဟုတ်နော်ဒီဘက်ကတော့ဆရာအောက်ကတော့တပေယူပါမှာဟုတ်ပြီအဲ့ဒီဟာကတော့ဆရာ center ယူပြီးဆွဲမှာအဲ့တော့ဆရာ line အယူတန်းနဲ့ l under ဆရာတို့ဒီ mid point ကိုပဲယူပြီးတော့ mid point ဒီဘက်ကို mid point under ပြီးရင်ဆရာတို့ offset ရိုက်မှာ o under သူကကြတော့ center ယူထားမှာလို့တစ်ဖက်ကိုတပေခွဲပဲဆိုတော့ဆရာတို့ offset တန်ဖိုးဒီ1 feet ပြီးတော့6 inch အဲ့တော့ h 1ဆရာတို့ sorry 1 feet 6 inch under ဆိုပြီးတော့ဆရာတို့သူ့ကို click နှိပ်ပြီးတော့အပေါ်ဘက်ကိုတစ်ချက် click နှိပ်ပြီးတော့အောက်ဘက်ကိုတစ်ချက်ပေါ့ပြီးရင် under ပြီးပြန်ဖြတ်မှာမလို့ e under eraser အဲ့တော့သူ့ click နှိပ်လိုက်မယ် under ခေါ်လိုက်ရသွားအဲ့တော့အောက်ဘက်ခြံအတွက်ဆွဲတော့မယ်ဆရာအောက်ဘက်ခြံအတွက်လည်းဆရာတို့ l under ပြီးရင်ဆရာတို့ဘာလုပ်မလဲ from ဆိုတော့ f r o n from under ဘယ် point ယူမလဲဆရာတို့ဒီ point လေးကနေပြီးတော့ဆရာယူလိုက် click နှိပ်ပြီးရင်ဆရာတို့ h ခံပြီးတော့ h အဲဆရာတို့အလျားလိုက်တန်ဖို့မရွေးဘူးအဲ့ဒါကြောင့်0 comma down လိုက်ကြတော့အောက်ဖက်သွားအောင်လို့ minus 1 feet အဲ့တော့ h 0 comma minus 1 feet ပေါ့ပြီးရင် under
ီကျွန်မဆရာဘာလုပ်မလဲ perpendicular မလို့ PE R under ဆိုပြီးတော့ဆရာဒီဘက်ကို perpendicular point point ပေးမယ်ပြီးရင်ဆရာတို့ under ခေါက်ပြီး comment စုံတမ်းပြန်ကြတော့ဘာလို့ရမလဲအဲ့ဒီကနေပြီးတော့ offset ရိုက်မယ် o under block လဲဆိုတော့3 feet ဆရာတို့အခုကတပေခွဲဖြစ်နေအဲ့ဒါကြောင့်3 feet under လို့ပြန်ရိုက်ပြန်ဆရာတို့ဒီကနေပြီးတော့အောက်ဘက်ကို clean နေပြီ3 feet ရိုက်တယ်ပြီးရင် under ခေါက်ပြီး comment စုံတမ်းရသွားတယ်အဲ့ဘာကြံလဲဆိုတော့တကားဆရာတို့ကတစ်ချက်နှစ်ချက်သုံးချက်လေးချက်စာပြပါဒီမှာတစ်ချက်နဲ့ဒီနားတစ်ချက်ပဲကြံတော့အဲ့တော့ဒီနားလေးဆွဲမယ်ဆရာသူ့မှာလဲဆရာတို့ line to line ဆွဲမယ် l under ပြီးရင်ဘာရိုက်မလဲ from f r o m from under ဆရာတို့ဒီ point နေပြီးတော့ယူလိုက်မယ် click နေသူကဆရာတို့ညာဘက်ကိုသွားမှာဆိုတော့ h ဘာဖြစ်မလဲ1 feet comma 0ပေါ့လျှောက်လိုက်မလို့ပြီးရင် under သူ့မှာလဲဆရာတို့ p e r under perpendicular မလို့အဲ့တော့ဘောဘက်ကိုဆရာတို့ perpendicular ယူမယ် under ခေါက်မှာပြီးရင်ဆရာတို့ offset လိုက်မှာ o under 3 feet ဖြစ်ပြီးသားဆိုတော့ under ပဲခေါက်လိုက်မယ်ပြီးဒီမြင်းလေးကို click နေပြီးတော့ဆရာတို့ညာဘက်ကို click နေ under ညာသွားအဲ့တော့နောက်ဆုံးတစ်ချက်တော့ဆရာတို့ဒီနားလေးမှာအဲ့တော့ဒီမှာဆရာတို့ line ဆွဲမယ် l under ပြီးတော့ from f r o m from under base point ယူမယ်ဒီ point တွေကနေယူမယ်ဘယ်လိုလဲဆိုတော့တပေအဲ့ h ဒီတစ်ခါကျတော့ဆရာတို့အလျားလိုက်မှာဘယ်ဘက်သွားအောင်လို့ဗာပြေးရမလဲ minus 1 feet comma 0အဲ့တော့ h minus 1 feet comma 0လို့ဖြစ်သွားမှာပြီးရင်ဆိုမှ under ပြီးရင်ဆရာတို့ PE r under perpendicular ပေါ့ဆရာဒီပေါ် click နေပြီးရင်ဆရာတို့ underပြန်ကြတော့ဘာလို့မ offset o under and 3 feet ပေးပြီးသားဆိုတော့ under ခေါင်းမယ်သူဆရာတို့ click နှိမ်မယ်ဒီဘက်ကို click ချက်နှိမ်မယ် under ဒါဆိုရင်ဆရာတို့တကားဖောက်တွေအတွက်ဆရာတို့အကုန်ပြီးတော့ဖြစ်သွားတယ်အဲ့တော့ဆရာတို့အဲ့တကားဖောက်တွေနေရာမှာဘာဖြစ်လဲဆိုတော့နန်းနေဖောက်ထုတ်ပြရမှာဆိုတော့ဆရာ train လုံးကိုပဲကျွန်တော်တော့အော်တစ်ချက်ကြံအောင်မထင်နဲ့ဆရာကြည့်လိုက်မယ်နော်တစ်ချက်အော်မကြံဘူးဒီမှာမပါဘူးနော် okay အဲ့တော့ဆရာ train လုံးမယ်ဆိုတော့ command ပါတော့မလဲဆိုတော့ dr ပေါ့ဆရာတို့အဲ့တော့ dr under underကျောအဲ့တော့ဆရာ train လုံးမှာဒီအလဲ click နှိပ်ဖြတ်လိုက်မယ်ဒီအလဲတစ်ချက်အမြင်ဆရာတို့ဒီအလဲ okay ပြီးရင်ဆရာတို့ဒီနေရာမှာတစ်ချက်ဒီနေရာမှာတစ်ချက် okay ဒီမှာတစ်ချက်အောက်ဆုံးမှာဒီမှာတစ်ချက်ရောဆရာတို့ဒီမှာတစ်ချက်ပြီးရင်ဆရာတို့ under copy comment ကိုအဆုံးသတ်လိုက်ဒါဆိုရင်ဆရာတို့ဒီ plan ပုံလေးမှာတကားပေါက်တွေအတွက်ဆရာအားလုံး train လုပ်ပြီးသွားပြီဘာပဲကြံတော့လဲဆိုတော့ဆရာတို့တကားတက်ဖို့ပဲကြံတော့တာဟုတ်နော်